ဒီကအဖြစ်ကဒီခုနပြောသွားတဲ့ဘသူတွေတွေစီးရင်ကျွန်တော်မြန်မာနိုင်ငံမှာတတိ line တွေတသက်ရှိပါတယ်ဟုတ်နော်အဲ့တော့တောက်ရမ်းကြီးကိုဒါဟော့ဟော့ချမ်းသာတယ်ဗောနော်မြန်မာနိုင်ငံကိုယ်နိုင်ငံတော်မှကိုယ်နိုင်ငံရဲ့အရေးဥမာကိုမကူနိုင်ပဲနဲ့ရှောင်ဖယ်ပြီးတော့မှမတိမတာနေနေတဲ့လူအများစုလေတပုံတပင်ပါအဲ့ထဲမှာကျွန်တော်တို့ကပတ်စံရှိတဲ့အတိုင်းဝိုင်းနေရလေပုံများပါအဲ့ပတ်စံရှိတဲ့အတိုင်းဝိုင်းနေကလည်းဒါပြောချင်တာပါလဲဆိုတော့ခရိုနီနေပေါ့ဗျာဒီခရိုနီတွေကလည်းစစ်ကောင်စီကိုပြည်သူစင်းရဲလေခရိုနီကချမ်းသာလေပဲနော်ပြည်သူစင်းရဲလေပြည်သူမွဲပြကြလေလေပြည်သူငတ်ပြက်လာလေလေပြည်သူအိုးအိမ်မရှိတာလေလေဒီခရိုနီတွေကသူတို့အတွက်ပတ်စံချမ်းသာလာလေလေပဲသူတို့အတွက်ချမ်းသာလာလေသူတို့အတွက်ဘောစီဖြစ်လာလေလေအဲ့လိုဖြစ်လာပြီဆိုလို့ရှိရင်စစ်ကောင်စီရဲ့စိတ်ကြိုက်ကိုခြေလှယ်ခွင့်ရနေပြီအဲ့တော့နော်စစ်ကောင်စီရဲ့တုံးစကားလေးဖြစ်တဲ့အနည်း20အုပ်ချုပ်ခြင်းပညာရေးကိုဖျက်ပါဘူးနော်တသက်လုံးအုပ်ချုပ်ခြင်းဒီလူငယ်တွေရဲ့စိတ်ဓာတ်တွေကိုပြက်ပြားသွားအောင်ဖျက်ဆီးပစ်လိုက်ပါတဲ့ကောင်းပါတယ်သူတို့ဆိုရင်လည်းသူတို့ပါပဲအဲ့တော့လူငယ်တွေရဲ့စိတ်ဓာတ်ကိုဖျက်ဆီးဖို့ကလည်းအင်မတန်မှကျွန်တော်တို့လွယ်ကူပါတယ်လူငယ်တွေပျော်ရွှင်စေမယ့်အရာမျိုးတွေလူငယ်တွေအာယုံမဆိုင်နိုင်အောင်အာယုံထွေပြားသွားအောင်လုပ်မယ့်အရာမျိုးတွေကိုလည်းဒီကောင်တွေကဖန်တီးလေးရှိပါတယ်အားတွေကိုပေါင်းပြီးတော့အဝိုင်းဝိုင်းတစ်ခုပေါ့နော်ကျွန်တော်ပြောချင်တာမင်းအောင်လိုက်နဲ့အပေါင်းပါတွေမှာကျွန်တော်ခရိုနီလည်းပါရနော်မင်းအောင်လိုက်အုပ်စုကိုထောက်ပံ့ပေးနေတဲ့တောက်တိုင်တွေဖြစ်တဲ့ခရိုနီလည်းပါရနော်သူများနိုင်ငံကခရိုနီတွေကတော့ကျွန်တော်လည်းမသိပါဘူးကျွန်တော်နိုင်ငံခရိုနီတွေကတော့ပြည်သူငတ်လေဒီကောင်တွေကကောင်းလေပဲပြည်သူငတ်လေပြည်သူသေးလေပြည်သူမရှိတော့လေဒီကောင်တွေကပုံပြီးချမ်းသာလေပဲကိုနိုင်ငံကိုဘလို့တိုးတက်အောင်ကြိုးစားမယ်ကိုနိုင်ငံအတွက်ဘလို့ရအောင်ဘလို့ဆွမ်းတက်မှန်ဆိုတဲ့ဟာတွေကမရှိပါဘူးဘယ်တော့မှငါတို့အတွက်ပဲငါတကောပဲငါနဲ့ပတ်သက်တဲ့ဟလာကျွန်တော်စာရေးကြိုက်ကြသလိုပဲငါပိုင်မင်းပိုင်မင်းပိုင်ဘူးပါမယ်မင်းပိုင်မင်းတစ်ပဲ့ပါအောင်မှာအဲ့တော့သူတို့နဲ့ပတ်သက်တဲ့အဝိုင်းဝိုင်းတစ်ခုကိုပဲသူတို့ကတိဆောက်ထားတာဖြစ်တယ်အဲ့တော့ဘသူတေးတေးငသေးမိုင်ပြီးရောဆိုတဲ့အတိုင်းပဲပြည်သူဘလောက်နာနာပြည်သူဘလောက်တေးတေးပြည်သူဘလောက်ပဲထိခိုက်ပျက်စီးပျက်စီးဒီလိုမျိုးတွေကဘယ်တော့မှပြည်သူကြည့်မှာမဟုတ်ဟန်ပြတော့လောက်ပေါ့လောက်ကောင်းလောက်ပေးလိဟန်ပြပေါ့နော်မားကတ်တင်းပညာပေါ့မားကတ်တင်းပညာဆိုဟန်ပြကုသိုလ်လောက်ပေးတာတို့ကျောင်းဆောက်ပေးတာတို့နော်ဟိုဟိုနာဖောင်ဒေးရှင်းမှာပရာပရိုက်တက်လောက်ပေးတာတို့ဟလာဘယ်နာပရိုက်တက်လောက်ပေးလိမ့်မယ်လူကြောက်ကောင်းလူမြင်ကောင်းဒါကြီးအပေါ်ရန်နေပဲသူတို့ရထားတဲ့အမျက်အစုံရတိရခိုင်ရုံတော့မရှိဘူးတိရခိုင်ရုံတော့မရှိဘူးနော်လောက်ပြနေတာဒါတွေကိုယုံလဲသူကရှိတယ်အဲ့တော့ကျွန်တော်ခစ်တခိရဲ့အရွေးရောက်သွားတဲ့ခါကျရင်ကျွန်တော်ပြည်မနိုင်ငံဘယ်လိုအနေအထားလေးရောက်သွားမလဲဆိုတော့အားလုံးသိကြပြီသားတိမြင်မှာဖြစ်တယ်အဲ့တော့ကျွန်တော်နိုင်ငံကြီးတိုးတက်တာကိုကျွန်တော်နိုင်ငံကြီးအာဆီယံတော့ကျွန်တော်ပြောတာဟိုကဘာနဲ့မရှင်းနေအောင်အာဆီယံ17နိုင်ငံရှိတယ်လက်ရှိမှာအဲ့17နိုင်ငံမှာမြန်မာနိုင်ငံဆိုပြီးတော့ဘယ်နာခေါင်းပေါက်ပြီးတော့ရှင်ကောက်လို့ရလဲကျွန်တော်ပြောချင်တာဒါပဲအဲ့တော့ဘယ်နိုင်ငံမှကျွန်တော်သွားလို့မရဘူး။သွားတော့သွားလို့မရဘူး။သွားလို့ရတယ်။ဘယ်လိုသွားလို့ရလဲ။ကျွန်တော်အများစုပေါ့နော်။အများစုကတော့ခေါင်းလေးငုပ်ပြီးတော့ပဲ။မြန်မာနိုင်ငံသား passport အနီရောင်ကပ်ပြားကင်ပြီးတော့သွားရမှာပဲ။အဲ့တော့ရောက်ပြီဆိုတာနဲ့တောက်ကျင့်မကောင်းတဲ့ကောင်လေ။တောက်အကျင့်ပြတ်ခြားစားပြီးတော့ကတောက်ကျင့်ဝင်တောက်လူကျင့်ဝင်မရှိတဲ့ဟဲ့လားတောက်စည်းကမ်းမရှိတဲ့နိုင်ငံတော်ကြီးကလာတဲ့မြန်မာနိုင်ငံတော်မြန်မာနိုင်ငံသူသားတွေဆိုပြီးတော့ပဲလှောင်ခမ်းမှာပဲ။အဲ့လိုခစ်တွေကိုကျွန်တော်တို့တခစ်ပြီးတခစ်ကြော်ဖြတ်ခဲ့ရတယ်88 89 90 91 92 93 94 95 96 96 97 99 2000 2001 2002 2003 2004 2005 2006 2009 2010 2011 2012 2013အများကြီးပြန်ရေးရွကြည့်လိုက်2015နဲ့2020ဒီ5နှစ်တွေးလေးမှာကျွန်တော်တိုးတက်မှုတွေရှိတွေ့လာရတယ်ပွင့်လင်းမြင့်တာမှုတွေရှိလာရတယ်အားလုံးနဲ့ကျွန်တော်တို့ဟိုကျွန်တော်ပြတာတရားရင်လုံးကောင်းတယ်လို့မပြောဘူးနော်ဒါပေမဲ့ကောင်းတာအများစုဖြစ်လာတယ်။ကောင်းတဲ့အရာလေးတွေအများစုဖြစ်လာတယ်။စစ်ကောင်စီလက်ထက်မှာကောင်းတာအများစုတော့ဖြစ်သွားတယ်။ဘာတို့တည်းလဲ။စစ်အုပ်စုနဲ့ဒီခရိုနီဥပိုင်လုပ်ငန်းစုတို့အများကြီးသူတို့တက်ပဲ။ပြည်သူလက်တစ်ခုမှမပါပါဘူး။ကျွန်တော်လွန်ခဲ့တဲ့9နှစ်တွင်ပြန်ကြည့်မယ်ဆိုလို့ရှိရင်ပြည်သူတွေအများကြီးပါတယ်။ဥမာအဖြစ်ကျွန်တော်တို့ဟလာဒီဟာလေကျွန်တော်တို့လစာတွေထုတ်ချီးတာမျိုးတွေကျွန်တော်မသိတဲ့အရာအများကြီးရှိတယ်။ကောင်းတဲ့အရာတွေအများကြီးဖြစ်ပေါ်သွားတယ်။နောက်ပြီးYBS Aegon Bus ကိုဟလာဂိစကိစုံ200ရုရန်ကုန်မှာဖြစ်သွားတဲ့ဟာလေဘယ်မှာကျွန်တော်မီးတွေရခဲ့လဲမီးတွေ24နိုင်မီးပြိုင်တော့မှကျွန်တော်ဖုန်းယုံ
မီး sorry ဖုန်းရောက်ပြောဖုန်းကန်ဖုန်းဆက်ပြီးတော့မီးယုံကိုလမ်းကောလို့ရတဲ့အခြေအနေကြီးဖြစ်သွားတယ်ရဲရဲလာတယ်စောက်ကူ sorry တောက်ကူဆက်ဆံမလို့ရဲလာတယ်စစ်သားရဲလာတောက်ကူဆက်ဆံမလို့မင်းတို့ဘာမလို့လဲမင်းတို့ပြည်သူဝင်တယ်ပြည်သူဝင်ကိုထမ်းရမှာမင်းတို့ဝင်မှာလားထမ်းရမှာမဟုတ်ဘူးကျွန်တော်အဲ့ဒီခစ်ကိုလွန်ခဲ့တဲ့9နှစ်တုန်းကကျွန်တော်တို့ပြန်ရောက်ခဲ့တယ်လက်ရှိမှာတော့ဘောင်းမြန်ပြန်ဖြစ်သွားတယ်ဆရာကျွန်တော်ဒီနားကြီးသွားချင်လို့ခပြပြလာပြကိုကိုကိုတခုနားဒီနားသွားအောင်ခွင့်ပြုချက်တောင်းနေအဲ့လိုပြန်ဖြစ်သွားတယ်မင်းမောင်မင်းအသက်ကြီးရွယ်ဘာကားလို့ဘာကောင်မဖြစ်မင်းတောက်ကူမဆိုင်ဘူးဆိုင်ငယ်လာတယ်လမ်းဆင်းလျှောက်ပဲဟုတ်ကဲ့တက်ကြီးရွယ်ဘာလဲမရောလမ်းဆင်းလျှောက်ဘာလေကျွန်တော်ပြောရအဲ့ဒီခစ်ကိုကျွန်တော်တို့ပြန်ရအောင်လောက်ပြကျွန်တော်အဲ့လိုပြောတာလာလိမ့်မယ်စစ်ကောင်စီရဲ့လောက်တာအကောင်းတဲ့ဟာလေခံပြတို့လောက်ပြနေတာတို့ရဲ့အိတ်ထဲကပတ်စံတိရခိုင်တော့မရှိဘူးကျွန်တော်ပြောပြီးပြီတိရခိုင်နှုံးလိုက်တော့မရှိတဲ့အခြေအနေမျိုးမှာတို့ကပြည်သူဟန်ပြလောက်ပြတာအဲ့ဒါကျွန်တော်ယုံမားစီလို့မရအောင်ကျွန်တော်ချင်တာအဲ့ဒါအဲ့တော့ကျွန်တော်ဒီလိုခစ်စနစ်ဇိုးကြီးတွေကျွန်တော်ချော်ဖက်လာခဲ့နှစ်ဒီမှာကျွန်တော်9နှစ်တာကာလလွတ်လပ်ခွင့်ရခဲ့တဲ့အချိန်မှာကျွန်တော်အများကြီးသိခဲ့တယ်အဲ့တော့မှဒီအောင်တည်းခစ်ကိုအမှောင်ပြန်ချတယ်။အဲ့ဒါဆိုကျွန်တော်တို့ပေးဆက်ခဲ့တဲ့အရာတွေစော်ကားတာနော်။မဲမတမာမှုမဲခွဲဆိုမြန်မာနိုင်ငံမှာပညာအတက်ဆုံးကကျောင်းဆရာဆရာမတွေပဲ။ကျောင်းဆရာဆရာမတွေကတကယ်နိုင်ငံတကာနိုင်ငံဘယ်နိုင်ငံဘယ်နိုင်ငံအသီးသီးမှမဆိုးနိုင်ငံတနိုင်ငံအခြေခံအုပ်မိတဲ့ကျောင်းဆရာဆရာမပဲ။ဒီကျောင်းဆရာဆရာမတွေကမဲခိုးပါတယ်မဲလိုက်ပါတယ်ဆိုတော့ကျောင်းဆရာဆရာမတွေကဂုံဘယ်လောက်ထိစော်ကားသလဲ။ဆရာတယောက်ရဲ့ဂုံဆရာဆရာမတယောက်ဂုံဘယ်လောက်ထိစော်ကားခဲ့လဲ။ဘလောက်ထိအပုတ်ချခဲ့လဲအဲ့ရတွေကိုအခုထိငြိမ်ခံပြီးတော့မှရုံမထွက်ကြတော့ဘဲနဲ့ဒီကောင်တွေစီကိုခေါင်းညှို့ပြီးတော့မှဥတက်ပြီးဝင်သွားမှလားကျွန်တော်တို့ကြောင်းဆရာဆရာမတွေရောကျွန်တော်စတင်ခဲ့တပည့်လည်းရှိတယ်အများကြီးပဲကျွန်တော်တို့ဒါပေမဲ့ထင်တယ်လို့ဖြစ်မလားကျွန်တော်တို့အားလုံးပါမယ်ထင်တာပေါ့ဗျာတပည့်ရောရောသွားကြတယ်မပါရဲပြင်အဲ့တော့ကျွန်တော်ပြောချင်တာကျွန်တော်တို့ဒီခစ်စနစ်ဆိုကြီးကိုကျွန်တော်တို့ကြော်ဖြတ်ခြင်းနဲ့ကျွန်တော်တို့ကြော်လွန်ခြင်းနဲ့ကျွန်တော်ဒန်းသူညီမြတာသူညီမြအခွင့်အရေးတွေရခြင်းနဲ့ပြည်သူဝင်ထမ်းဆိုတာကပြည်သူဝင်ုံမဲ့ထမ်းစီခြင်းနဲ့ဒီကောင်တွေကျွန်တော်တို့ဝင်ထမ်းကြမလို့ရဲစခန်းပေါ်စလိုက်တယ်ဟုတ်ကဲ့ကျွန်တော်ဒီမှာအိမ်မှာသူများနိုင်ငံမှာဆိုပြောပြတာနော်အိမ်မှာကြောင်လေးတစ်ခေါင်တင်နေလို့တော့မှရဲစခန်းပေါ်ဆက်အကူညီတော့လာရှင်းပေးတယ်ဒီမှာရဲစခန်းပေါ်ဆက်ကူညီတော့ရင်မင်းမပတ်ဆက်ရှိလာရင်မင်းမှာမင်းအမှုဖွင့်မှာမင်းပတ်ဆက်ဘယ်လောက်ရှိလဲဒါပဲငွေများတရားနိုင်မယ်ကျွန်တော်တို့တရားဥပဒေမှာဘာမှမရှိသေးရအောင်တရားဥပဒေမှာစစ်အုပ်စုနဲ့ခရိုနီရေရှိတယ်ရှင်းလာတော့မသိကျွန်တော်ပြောတာမြန်မာနိုင်ငံမှာအမှုတရားဖြစ်တယ်ပေါ့နော်အမှုတရားဖြစ်တယ်အမှု60လောက်ကမတရားမှုတွေကြီးပဲမတရားမှုတွေသွားတဲ့ဂျီအောင်ရတာကြီးပဲပတ်စံရှိတော့နိုင်ဝါတဲ့မှုတွေကြီးပဲကျန်တဲ့ဆယ်မှုလောက်တာတကယ်ရိုးရိုးရှင်းရှင်းရိုးရိုးသားသားဖြစ်ကောင်းဖြစ်လိမ့်ဒါတော့ဖြစ်မဲ့လို့မထင်ပါဘူးအဲ့တော့ကျွန်တော်တို့ဖြစ်ရင်တော့အရေးကြီးလို့ရတယ်တို့ဖြစ်အရေးကြီးလို့များတို့ဖရားတွေလားကျွန်တော်မေးပြီကျွန်တော်မေးပြမယ်အတို့လေကျွန်တော်တို့ခုအမားလုပ်တယ်ပဲကျွန်တော်အရေးကြီးကျွန်တော်လက်ခံတယ်ကျွန်တော်မားဝါတယ်ကျွန်တော်အပြစ်မလုပ်မိတယ်ကျွန်တော်ပြစ်မှုရှိတယ်ကျွန်တော်အရေးကြီးပါကျွန်တော်လက်ခံတယ်ဒါပေမဲ့တို့မားဝါရင်တော့ဘယ်သူအရေးကြီးမှာလဲကျွန်တော်မသိလို့တရားဥပဒေကအရေးကြီးွားလိမ့်မယ်တရားဥပဒေအထက်မှာဒီကောင်တွေထိုင်နေပါတယ်ဆိုရင်မတော့ဘယ်သူကအရေးကြီးတယ်တော့ပေါ့ဟောတိုင်းငယ်တကားအရေးကြီးမယ်အရေးကြီးဖို့လောက်ခဲ့တာ9နှစ်လောက်ရှိပြလားမသိဘူးနိုင်ငံကအရေးယူနေလဲကြားလာပြီခုလည်းမရသေးဘူးအော်ဒီကောင်တွေဘယ်သူမှအရေးယူလို့မရဘူးခင်ဗျငါတို့ကအရေးယူလို့ငါတို့ကအရေးယူလို့မရဘူးငါတို့ကမင်းတို့ဖြစ်နေငါတို့အရေးယူမယ်ဒါပဲအဲ့တော့ဒါလေးပြောပြတာပေါ့နော်အဲ့တော့ကျွန်တော်တို့ကပြောရင်းပြောနေမှာကျွန်တော်နည်းနည်းတော့အချိန်ကျသွားပါတယ်အဲ့တော့ sorry ပါအဲ့တော့ဒါမျိုးတွေကျွန်တော်မဖြစ်စေချင်တော့ဘူးမကြုံရင်တော့ဘူးကျွန်တော်လူငယ်တွေလည်းမတွေ့စေချင်တော့ဘူးဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒါမိဘပြည်သူတွေညီကောင်မောင်နှမတွေအားလုံးကလည်းလာရောက်ပြီးတော့မှအားပြပေးကြပါဝင်ရပေးကြပါဒီ Perfect Slime မှာ project တာကျွန်တော်ပြည့်ခဲ့မယ်ဆိုရင်စစ်ကောင်စီရဲ့အသက်အနေရည်တွေကိုကျွန်တော်ချိန်ချောက်နေမှာဖြစ်တယ်စစ်ကောင်စီရဲ့ခေါင်းကြီးပိုင်းနဲ့အသက်အနေရည်တွေဒီကောင်တွေရဲ့စိတ်ကြက်တွေကိုကျွန်တော်ချိန်ချောက်နေမှာဖြစ်တယ်ဒီကောင်တွေစိတ်ကြက်ကိုပြတ်ပြားသွားရနိုင်အောင်ကျွန်တော်လှုပ်ဆောင်နေမှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ရဲ့မိဘညီကိုမောင်နှမပြည်သူတွေရတယ်လာရောက်ပြီးတော့မှကျွန်တော်ရဲ့ဖြတ်မြင်အတွက်ဝင်ရကြပါတယ်ဖြတ်မြင်အတွက်အားပြခြင်းမှာလည်းပြောပြီးတော့မှလာရောက်ပြီးတော့မှအားပြပေးကြပါဝင်ရပေးကြပါလို့ကျွန်တော်ကတောင်းဆိုပြတယ်